မင်္ဂလာပါပစိတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့လူတယောက်ရဲ့မျက်နှာကျကိုကြည့်ပြီးသူဘယ်လိုလူမျိုးလဲဆိုတာခံမှန်းကြည့်နိုင်တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် The Western of Your Face ဆိုတဲ့စာအုပ်ကိုရေးသားတဲ့ချင်းဟာနိုင်ရဲ့ပြောကြားချက်အရာရောအခြားသူထေသနာတွေအရာပါလူတယောက်ရဲ့မျက်နှာကိုလေ့လာကြည့်ရှုလိုက်တာနဲ့ဒီလူဘယ်လိုလူမျိုးလဲဘာတွေခံစားနေရတယ်လဲဘာတွေတွေးနေတယ်လဲဆိုတာကိုသိနိုင်တယ်လို့ဆိုထားပါတယ်ဘယ်လိုမျက်နှာကျမျိုးကဘယ်လိုလူမျိုးတွေဖြစ်မလဲဆိုရင်အသေးပုံမျက်နှာပိုင်ဆိုင်ထားသူတွေကငြင်းရထက်မြက်ကြပြီးတခုခုဆိုရင်လေးလေးနက်နက်တွေးတော့တက်ကြပါတယ်။အသက်ဆန်းတခုခုကိုလှုပ်ကြည့်ဖို့လဲဆက်ရထက်တက်ကြပါတယ်။သူတို့ကဖန်တီးမှုစမ်းအားမြင့်မားကြပေမဲ့ခေါင်းမှာတက်တယ်။တခုခုဆိုတခြားသူတွေကိုပါအတင်းလိုက်လှုပ်ခိုင်းတက်တယ်။ထားအပြင်ငွေကြေးရဲ့အခက်ခဲတွေလည်းမကြာခဏကြုံတွေ့ရတတ်ပါတယ်။ထောင်မစတုကံပုံစံမျက်နှာပိုင်ရှင်တွေကတော့ကြိုးကြောင်ကြကြဆင်ကျင်တွေးခေါ်တတ်တယ်သူတို့ကတခုခုဆိုရင်ထက်ခါထက်ခါတွေးခေါ်တတ်ပြီးခံစားချက်တွေကိုအမြဲသိသိထားတတ်တဲ့သူမျိုးလည်းဖြစ်ပါတယ်ထရီကံပုံစံမျက်နှာပိုင်ရှင်တွေကတော့တခါတလေဥတီဥကြောင်ပုံစံနေတတ်ပေမဲ့အားလုံးအဆင်ပြေပြီးဆိုရှယ်ကြကြလည်းနေတတ်ပါတယ်ဒေါသထွက်လွယ်ပေမဲ့ဒါကိုဘယ်လိုထိန်းရမလဲစိတ်ငြိမ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုလည်းသိနေကြပြန်ပါတယ်ဒီလိုလူမျိုးတွေကသူတို့လှုပ်ဆောင်မဲ့အရာတွေကိုလည်းအောင်မြင်အောင်လှုပ်ဆောင်ရသက်ရှိကြပါတယ်ဆိုင်တဲ့တဲ့မျက်နှာပိုင်ရှင်တွေကတော့ခေါင်းဆောင်ကောင်းတွေဖြစ်တတ်ကြပြီးကိုကိုကိုပြပြဆောင်အောင်ပြုမှုနေထိုင်တတ်ကြပါတယ်သူတို့ကိုသူတို့ယုံကြည်မှုနဲ့အပြည့်ရှိကြပါတယ်အဲ့လိုလူမျိုးတွေကဘဝမှာအောင်မြင်မှုကိုရရှိဖို့လွယ်ကူပေမဲ့အချစ်ရေးမှာတော့အဆင်ပြေတာမျိုးရှာပါတယ်ဒေါသထွက်လွယ်ပြီးသူတို့ကိုဘယ်လိုလူမျိုးလဲဆိုတာခံမှန်ရခတ်ပါတယ်။တင့်ရဲ့မျက်နှာကမေးရိုးလဲကျဲတယ်။အားလုံးဟာညီနေတဲ့လူမျိုးမျက်နှာဆိုရင်တော့ဒါဟာ၄တောင်တရံမျက်နှာပိုင်ရှင်ပဲဖြစ်ပါတယ်။ဒီလိုမျက်နှာပိုင်ရှင်တွေကလက်တွေ့ကြတယ်။အတန်ဉဏ်ကောင်းတွေပေးတတ်တဲ့သူတွေဖြစ်ပြီးဆုံးဖြတ်ချက်ချရမှလည်းမှတ်ကန်ကြပါတယ်။အပြိုင်ဆိုင်များတဲ့ဘဝမှာသာနေလိုကြတယ်။သူတို့ကလွှမ်းမိုးတာကိုဘယ်တော့မှမခံတတ်တဲ့သူမျိုးတွေလည်းဖြစ်ပါတယ်။တင်ရဲ့မျက်နှာကဘဲဥပုံလိုမျိုးမျက်နှာကျရှိရဆိုရင်တော့တင်ကတခြားမျက်နှာကျပိုင်ရှင်တွေထက်ပိုပြီးတော့ကြည်ကောင်းတယ်လို့ဆိုကြပါတယ်။ဒီမျက်နှာပိုင်ရှင်တွေကတစ်တော်မှန်ကန်တဲ့စကားလုံးရွေးချယ်မှုပိုင်းမှာထူးချွန်ကြပါတယ်။တခြားသူတယောက်စိတ်တသက်သာရအောင်ဘယ်လိုပြောဆိုရမလဲဆိုတာကိုလည်းသိကြပါတယ်။ငြိမ်ရင်မြင့်မားကြပြီးထူးချွန်ထက်မြက်ကြရတဲ့သူတွေလည်းဖြစ်ပါတယ်။အခုလိုမျိုးစိတ်ဝင်စားဖွယ်ရအကြောင်းအရာတွေကိုဗစီတီဗီကနေမြဲတင်ဆက်ပေးနေတယ်လို့ကျမရေးနဲ့ပတ်သက်တဲ့ခန္ဓာတွေအလှပရှိရာတွေကိုလည်းမယိုးနိုင်အောင်တင်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်